ရေဒီယိုအန်ယူဂျီသတင်းရှင်များမင်္ဂလာပါခင်ဗျာ။ကုချင်အစပြီး2024ခုနှစ်ဇူလိုင်လ30ရက်နေ့ညပိုင်းမှာတင်ပြပေးမယ်။ရေဒီယိုအန်ယူဂျီစီရေးသတင်းများကိုကျွန်တော်ရန်နိုင်ကဖတ်ကြားတင်ပြပေးသွားမှာဖြစ်ပါတယ်။ပထမဆုံးတင်ဆက်ပေးမယ့်စီရေးသတင်းကတော့30နှစ်ကွန်စစ်စင်ရေးပတုနဲ့ပတ်သက်ပြီးညီတော်မာမိတ်၃ဘွဲ့နဲ့ပူးပေါင်းမာမိတ်တပ်ဖွဲ့များကိုအားပေးထောက်ခံကြတယ်။အဖိနှိတ်ခံမြန်မာပြည်သူတရက်လုံးအားညီတော်မာမိတ်၃ဘွဲ့မှအလေးနက်ကျေးဇူးတင်ကြောင်းထုတ်ပြန်တဲ့သတင်းမှဖြစ်ပါတယ်။တစိနှစ်ကွန်စစ်စင်ရေးပထမပိုင်းဒုတိယပိုင်းနဲ့ပတ်သက်ပြီးညီတော်မာမိတ်၃ဘွဲ့နဲ့ပူးပေါင်းမဟာမိတ်တပ်ဖွဲ့များကိုအားပေးထောက်ခံကြတယ်။အဖိနှိတ်ခံမြန်မာပြည်သူတရက်လုံးအားညီတော်မာမိတ်၃ဘွဲ့ကအလေးနက်ကျေးဇူးတင်ရှိတယ်လို့ဇူလိုင်လ30ရက်မှာညီတော်မာမိတ်၃ဘွဲ့ကတရားဝင်ထုတ်ပြန်ကြေညာပါတယ်။တစိနှစ်ကွန်စစ်စင်ရေးပတုနဲ့ပတ်သက်ပြီးညီတော်မာမိတ်၃ဘွဲ့နဲ့ပူးပေါင်းမဟာမိတ်တပ်ဖွဲ့များကိုအားပေးထောက်ခံကြတယ်။အဖိနှိတ်ခံမြန်မာပြည်သူတရက်လုံးအားမိမိတို့ညီတော်မာမိတ်၃ဘွဲ့မှအလေးနက်ကျေးဇူးတင်ရှိပါတယ်လို့ဖော်ပြပါတယ်။ဒါပြင်ဆီယနာရှင်ပြုတ်ကြရေးအတွက်ဒီကနေ့ထိအကြမ်းမဖက်သောနှီးဖြင့်ငြင်းချမ်းစွာဆန္ဒထုတ်ပေါ်ပြီးတော်လန်ရေးကိုစဉ်ဆက်မပြတ်ဝန်းရံပေးခဲ့ကြတဲ့ရဲရင်တဲ့မြန်မာပြည်သူတရက်လုံးရဲ့တော်လန်စိတ်တက်ကိုမိမိတို့ညီနောင်မဟာမိတ်၃ဘွဲ့ကအလေးနက်ထားချီးကျူးဂုဏ်ပြုအပ်တယ်လို့ဖော်ပြပါတယ်။ကြံကြံခံတဲ့စိတ်တက်နောက်မဆုတ်သောစိတ်တက်တို့နဲ့ဆီယနာရှင်စနစ်အမြင့်ပြုတ်တဲ့အထိအန်ချက်ညီညီဆက်လက်တိုက်ပွဲဝင်ကြရန်ကိုလည်းတိုက်တွန်းလိုက်တယ်လို့ဆိုပါတယ်ခင်ဗျာ။အခုတကကျောင်းတော်မျိုးမှတောင်းသာကျွဲတလင်းပြူစကန်အသိခံရတဲ့အတွက်စစ်ကူရင်လာတဲ့အင်းအား90ကျော်ပါစက္ကစတအားမိုင်းဆွဲပြီးစက္ကစဘက်က5ဦးသေဆုံးတဲ့တဲ့ရင်ကိုတင်ဆက်ပေးပါမယ်။ကျောင်းတော်မျိုးမှတောင်းသာကျွဲတလင်းပြူစကန်အသိခံရတဲ့အတွက်စစ်ကူရင်လာတဲ့အင်းအား90ကျော်ပါစက္ကစတအားမိုင်းဆွဲပြီးစက္ကစဘက်က5ဦးသေဆုံးခဲ့ပါတယ်။ဇူလိုင်လ30ရက်မှာစစ်ရေးတဲ့ရင်ကိုတောင်းသာ TTA PDF ကအသိပေးပေါ်ပြပါတယ်။ကျောင်းတော်မျိုးမှတောင်းသာကျွဲတလင်းပြူစကန်အသိခံရတဲ့အတွက်စစ်ကူရင်လာတဲ့အင်အား90ကျော်ပါခြေလျင်စစ်ကြောင်းကြောက်ရောင်းနယ်၄ပင်ရွာနဲ့ဒီတို့ကုံချေးရွာကြားမှာမိုင်းဆွဲတိုက်ခိုက်ခဲ့တယ်လို့ဖော်ပြပါတယ်။မိုင်းထီပီစက္ကစတပ်ဘက်က5ဦးသေဆုံးကအထိကိုင်များပြားကြောင်းမြေပြင်သတင်းရသိရပါတယ်။မရှင်အားတောင်သာမြို့နယ်ပြည်သူ့ကာကွယ်တပ်ဖွဲ့နဲ့အတူရောင်းခိုင်တရင်1ညင်းဆောင်ကားနဲ့ BGF မြင်းကြံတို့ကပူးပေါင်းဆောင်ရွက်ခဲ့တာဖြစ်ပါတယ်ခင်ဗျာ။ကုဆလဘီရွှေဘုံမြို့နယ်တွင်းကိုခင်ဦးပြည်သူများအားဇူလိုင်လ29ရက်နေ့ကစပြီးဝင်ခွင့်ပိတ်ပင်ထားကြောင်းသတင်းထွက်ပေါ်တဲ့သတင်းကိုလည်းတင်ဆက်ပေးပါမယ်။ရွှေဘုံမြို့နယ်တွင်းကိုခင်ဦးပြည်သူများအားဇူလိုင်လ29ရက်နေ့ကစပြီးဝင်ခွင့်ပိတ်ပင်ထားကြောင်းသတင်းထွက်ပေါ်ခဲ့ပါတယ်။ဇူလိုင်လ30ရက်မှာ ABSDF စစ်ကြောင်း1ကအသိပေးဖော်ပြပါတယ်။ရွှေဘုံမြို့နယ်တွင်းကိုခင်ဦးပြည်သူများအား29ရက်နေ့ကစပြီးဝင်ခွင့်ပိတ်ပင်ထားကြောင်းသတင်းထွက်ပေါ်လာပါတယ်။စစ်ကွေးကိတ်များကခင်ဦးကလာရောက်ရောင်းချတဲ့စစ်ဘာကားများအားပြန်လွတ်နေကြောင်းဒေသခံများကABSDF မြေပြင်ထော်လွှမ်းရေးကိုသတင်းပေးပို့လာပါတယ်လို့ပေါ်ပြပါတယ်။စားကစားတက်များ၊နေမျိုးများမှလမ်းပိုင်းများကိုဘက်ဖိုးများနဲ့ဖြတ်တောက်ခြင်း၊မြို့ဝင်မြို့ထွက်ပိတ်ပင်ခြင်းတို့ကိုလှုပ်ဆောင်လျက်ရှိနေတာဖြစ်ပါတယ်ခင်ဗျာ။အခုတင်ပြခဲ့တဲ့စီးရီးသတင်းတွေကို Radio NUG သတင်းတောက်မင်းတီဟန်ကပေးပို့ထားတာဖြစ်ပါတယ်ခင်ဗျာ။